ကိုဗစ်19ရောဂါကူးစက်ခံရတဲ့အဒီပီလူနာအသက် 1460ယောက်ထပ်မံတွေ့ရှိကြတာပါလူနာအသက်တွေနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုတော့ထုတ်ပြန်ကြေညာခြင်းမရှိသေးပါဘူးရန်ကုန်တိုင်းအတွင်းမှာအသွားလာကန့်သက်ထားရှိရနေရာတွေကအတီးပြူလူနာတွေနဲ့အနီးကပ်ထိတွေ့ခဲ့တဲ့သူတွေတက်ကရောဂါပိုးမတွေ့သူ1426ကိုနေအိမ်တွေမှာပဲအသွားလာကန့်သက်ပြီးစောင့်ချက်ကြည့်ရှုသွားမယ်လို့သိရပါတယ်ရှင်မြန်မာနိုင်ငံမှာအော်တိုဘာလ27ရက်နေ့ညရှင်နိုင်အချိန်ထိ